Passport Media ရဲ့ Sport New Canada ကနေပြီးတော့ကြိုဆိုပါရစေ။ဒီကနေ့ရရှိတဲ့နောက်ဆုံးရအားကစားသတင်းတွေနဲ့အပြောင်းအရွှေ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ England Premier League ရဲ့ထိပ်တန်းကလပ်ဖြစ်တဲ့ Chelsea အသင်းဟာ German ကလပ်ဖြစ်တဲ့ RB Leipzig အသင်းရဲ့အသက်24နှစ်အရွယ်ရှိတဲ့တိုက်စစ်ကစားသမား Timo Werner ကိုရော်ကြီးပေါင်52တန်းနဲ့သဘောတူညီမှုရခဲ့ပြီဖြစ်ပါတယ်။ Timo Werner ဟာ RB Leipzig အသင်းအတွက်ဘွန်ဒက်လီကာမှာသွင်းဂို25ဂိုးပြိုင်ပွဲအရရမှာသွင်းဂို32ဂိုးထိသွင်းယူပေးထားတဲ့သူလည်းဖြစ်ပါတယ်လီဗာပူးလ်နဲ့အတူအပြောင်းအရွှေ့သတင်းတွေကြေလောင်စွာထွက်ခဲ့ပြီးမှနောက်ဆုံးမှာချက်စီးနဲ့သဘောတူညီမှုရခဲ့တာလည်းဖြစ်ပါတယ်ဒီအပြောင်းအရွှေ့ဟာယခုရက်ပိုင်းမှာပဲအဆုံးသတ်ဖို့ရှိနေပြီးမကြာခင်မှာနှစ်ဖက်အသင်းက official ကြေညာသွားဖို့ရှိနေပါတယ်ချက်စီးအသင်းဟာမကြာသေးခင်ကမှအီဂျက်ရဲ့စူပါစတာဟာကင်ဇီယက်ကိုခေါ်ယူထားတာလည်းဖြစ်ပါတယ်။လာမယ့်ရာသီမှာချက်စီအသင်းရဲ့တိုက်စစ်ပိုင်းဟာပရီးမီးယားလိနဲ့ဥရောပပြိုင်ပွဲတွေကိုစိန်ခေါ်နိုင်မှုအသင်းအနေထားရှိနေတယ်လို့ဆိုရမှာပါ။မန်ချက်စတာယူနိုက်တက်ကလည်းဒေါ်မွန်အသင်းရဲ့တောင်ပန်ကစားသမားဂျေဒမ်ဆန်ချိုကိုခေါ်ယူနိုင်မှုစူးစမ်းနေပါတယ်။ဒါ့အပြင်စပိန်ထိပ်သီးကလပ်ဖြစ်တဲ့ရီယယ်မက်ဒရစ်ကလည်းဆန်ချိုကိုခေါ်ယူနိုင်မှုမျက်စိကျလာတာကြောင့်မန်ချက်စတာယူနိုက်တက်အနေနဲ့လက်ဦးမှုရယူနိုင်မှုလိုအပ်နေတာလည်းဖြစ်ပါတယ်။အာဆင်နယ်အသင်းရဲ့တိုက်စစ်မှုအူဘာမီယန်ကလည်းအင်္ဂလန်ပရီးမီးယားလိဂ်ကိုပြန်လည်စတင်တဲ့အချိန်မှာမန်စီးတီးနဲ့စတင်ကစားရမယ့်အပေါ်ကျွန်တော်တို့အားလုံးအတွက်အခက်အခဲတွေရှိနေမလားလွယ်ကူနေမလားဆိုတာတော့ကျွန်တော်မသိသေးပါဘူး။ကျွန်တော်သိတဲ့လောက်ကတော့မန်စီးတီးဆိုတာထိပ်တန်းအသင်းမှာတည်ကြတဲ့လောက်ကတော့ခက်ခဲနိုင်ပါတယ်။ဒါအပြင်ကျွန်တော်တို့ပရိသတ်တွေကလည်းကွင်းထဲမှာရှိနေနေတာကြောင့်လွယ်ကူမယ်လို့တော့မထင်မိပါဘူး။ဒါပေမဲ့လေကျွန်တော်တို့ဂန်းသားတွေကအကောင်းဆုံးကြိုးစားသွားမှာပါကျွန်တော်ပါဝင်ကျွန်တော်အသင်းဘော်တွေအားလုံးကလည်းကစားပွဲတွေကိုပြန်လည်စတင်ချင်နေကြပြီးကွင်းလယ်တိုင်းကဝီစီမှုန့်မဲ့အခြေအနေကိုပဲစောင့်နေကြတာဖြစ်တယ်လို့ကြေညာသွားခဲ့ပါတယ် COVID-19 ကြောင့်ရက်ဆိုင်ထားခဲ့ရတဲ့ပရီးမီးယားလိဂ်ပွဲစဉ်တွေဟာဆိုရင်ယခုလ18ရက်နေ့မှာပြန်လည်စတင်တော့မှာဖြစ်ပါတယ်ထိုနေ့မှာတော့မြန်မာစံတော်ချိန်ညနေ6နာရီမှာ Aston Villa နဲ့ Sheffield United ည7နာရီအချိန်မှာတော့အင်္ဂလန်ပရီးမီးယားလိဂ်ထိပ်သီးကလပ်တွေဖြစ်တဲ့လက်ရှိချန်ပီယံမန်စီးတီးအသင်းနဲ့အာဆင်နယ်အသင်းတို့ရဲ့အင်္ဂလန်ဒါဘီပွဲကိုကြည့်ရှုကြရတော့မှာပဲဖြစ်ပါတယ်။အာဆင်နယ်အသင်းကခေါ်ယူဖို့စောင့်ကြည့်နေတဲ့ဘယ်ဂျီယံကလပ်ကလပ်ဘရူးရဲ့တိုက်စစ်ကစားသမားဒဲနစ်ကအင်္ဂလန်မှာအကောင်းဆုံးအသင်းကမန်ချက်စတာယူနိုက်တက်ဖြစ်တယ်လို့ဆိုခဲ့ပါတယ်။ဒဲနစ်ကကလပ်အသင်းတွေကိုမလေးမစားကျွန်တော်မပြောချင်ပါဘူး။ဒါပေမဲ့သူတို့ရဲ့မှတ်တမ်းတွေအရမန်ချက်စတာယူနိုက်တက်ကထိပ်ဆုံးမှရှိနေတယ်လို့တော့ကျွန်တော်ထင်ပါတယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်။အီတလီစီးရီးအရဲ့ထိပ်သီးကလပ်ဖြစ်တဲ့ဂျူဗင်တက်အသင်းရဲ့စူပါစတာခရစ္စတီယာနိုရော်နယ်ဒိုကတော့သူ့ရဲ့သားနဲ့သမီးတွေဖြစ်ကြတဲ့မတ်တီယိုနဲ့အီဗာရိုရဲ့မွေးနေ့ပွဲကိုကတ်တွန်းဇက်ကောင်တွေလိုဝတ်ဆင်ပြီးကျင်းပခဲ့ကြပါတယ်။စီးရီးကလပ်ရိုမာကလည်းချယ်ဆီအသင်းမှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့ဝိုင်းရင်တောင်ပန်တိုက်စစ်ကစားသမားပက်ထရိုရိုဒီကုကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မှုဆွေးနွေးမှုတွေပြုလုပ်နေပြီးကစားသမားကိုယ်တိုင်ကလည်းရွေးချယ်စရာအသင်းများစွာတွေကမှရိုမာအသင်းကိုရွေးချယ်ဖို့ရှိနေတာပါဒါ့အပြင်ဂျူဗင်တက်နဲ့အင်တာမီလန်ကလည်းချယ်ဆီအသင်းဘယ်နောက်ခံကစားသမားပါမီရီအီမာဆန်ကိုခေါ်ယူနိုင်မှုချယ်ဆီထံဆက်သွယ်မှုတွေပြုလုပ်နေပါတယ်စပိန်ထိပ်သီးကလပ်ဖြစ်တဲ့ဘာစီလိုနာကလည်းအင်တာမီလန်ရဲ့တိုက်စစ်မှုမာတီနက်နဲ့အပြောင်းအရွှေ့တွေကိုပြီးတတ်နိုင်မှုဆွေးနွေးမှုတွေဆက်လက်လှုပ်ဆောင်နေစေဖြစ်ပြီးကစားသမားကတော့မိမိကံလမ်းမှုကိုမှစဉ်းစားတော့မှမဟုတ်ပဲဘာစီလိုနာကိုသာပြောင်းရွှေ့မှာဖြစ်ပြီးတနိုင်ငံသေးသားဖြစ်တဲ့လီယိုနယ်မက်ဆီနဲ့သာတွဲကစားချင်တာပါလို့အတီတလင်းဝန်ခံထားတာလည်းဖြစ်ပါတယ်ချက်စီဟာတီမိုဘာနာကိုခေါ်ယူသွားခဲ့တဲ့နောက်မှာတော့အပြောင်းရွှေ့ဈေးကွက်တွေကထွက်ခွာသွားမှာမဟုတ်ပဲလိုအပ်နေတဲ့ဖေနောက်ခံလူနဲ့ဗဟုနောက်ခံလူတို့ကိုပါခေါ်ယူသွားမှာဖြစ်ပါတယ်လက်ရှိအနေအထားမှာတော့လက်စတာစီးတီးရဲ့အင်္ဂလန်လက်ရွေးစင်ဘယ်နောက်ခံကစားသမားဘန်ချီဝဲကိုခေါ်ယူနိုင်မှုဆက်လက်ဆွေးနွေးနေတာလည်းဖြစ်ပါတယ်။ကျွန်တော်အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကတော့နောက်ဆုံးရအားကစားသတင်းတွေနဲ့အပြောင်းအရွှေ့သတင်းတွေပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Facebook Media ကနေအားကစားသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ Page ကို Like and Share လုပ်ထားပေးကြပါဦးလို့တောင်းဆိုရင်းနှုတ်ဆက်လိုက်ပါတယ်။ကြည့်ရှုနားဆင်ပေးကြတဲ့ပရိသတ်တွေကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။